ပြတ်နိုင်ရင်လူသားစားမယ်စကားပြောတဲ့ပါဇက်ကိုတားနဲ့လိမယ်ပူစကားမြောင်လဲယူစမာတယ်မင်းတို့စကားအလုံးတွေပြီးစေကြွားအလုံးတွေမပြီးတဲ့မင်းတို့အားအလုံးကိုလီးရဲသားအလုံးတွေတုံးကလူတွေလဲကြောင်းတွေကိုလီးမြောင်လဲကိုဖြစ်တဲ့အလောင်းတွေချောင်းတွေတို့စီးတဲ့လောင်းတွေကိုစီးမကြေတဲ့အိတ်တွေပဲရောက်ပဲမချောက်မလွယ်ပေါက်ကနေအလောင်းတွေလဲလျှောက်ကောင်းနေဝဲမလောက်တသိငါပြနိုင်တယ်လူသားတွေရောက်လူခဲ့ရင်သူသမားတင်ကြီးဘွဲရနိုင်တယ်လူမရင်စီအခုအရောက်သွားနေတယ်သူလူကဝတ်သားတွေပြင်သူသားတွေရင်စကြတယ်သူသားတွေကိုပြခြင်းနဲ့သူတို့မေဥတွေဘလောက်ခွေးတဲ့တော့ကစားဥတွေဘလောက်နွေးလဲဝတ်ဥတွေဘလောက်ဈေးလဲမလတ်ဈေးမီရောက်မယ်ခြေတွေဘလောက်ပြောင်းစေငါအတွေ့အစီမပြောင်းလဲတွေကငဲသားတွေလို့နာကျင်စေမဲ့မင်းမျက်နှာပေါ်မှာသိရပါမဲ့ရာကျင်စေမဲ့ဘာချင်းနေလဲတောက်ကိုကလေးကစားပွင့်တွေလို့မှမဲ့မင်းစိတ်ကိုနှိပ်စက်မဲ့ဘွေတိုင်းတွေလို့ငင်းပြီးနေရှုမင်းမျက်စိအမေးပါမြင်တွေကိုချိန်ထဲမှာငါပြက်ကနေလေးသွားချင်းနေဆိုရေးသားမြင်တွေကိုနားမဲ့တဲ့မင်းအုံနောက်ဒါနဲ့ကော်ဖြစ်မဲ့ဟန်နီဘောလို့စီနဲ့စားနဲ့ချော်ဖြစ်မဲ့ရင်းနဲ့ဆိုတော်ဖြစ်မဲ့အမီးဖြစ်နဲ့မင်းမေးစိနဲ့ရွက်တွေနဲ့လက်တွေကိုလီးဖြစ်မဲ့မစိတ်မှာဖီးဖြစ်တဲ့လက်ရောက်တွေကိုတောက်မရေကိုကလေးတွေလို့ကြောက်တဲ့အတွေးတွေကိုဖြောက်ရေကုန်နေကွာမင်းရဲ့အသားတွေကိုအချောင်လက်မင်းလက်ပြန်ရုပ်ငါကြောကရာတွေကိုပြောက်စမင်းရိုးစုကိုစေးချောင်းကိုလူလိုက်မယ်အကင်းကိုရှိတော့ပေါ့ဘယ်အောင်ငါလောက်ပြီးမိုက်လဲယုံကြည်တဲ့ယူပေးမနေတဲ့ငါကြတဲ့ငါကြောင့်တည်တဲ့လူတွေပြနေတဲ့လူတွေနွားတွေပဲခိုင်းမုန်းနဲ့အသာတက်ဖို့တုံ့ပြန်သူများကိုတော့မကျရမယ်ဒါတက်ဖို့တုံ့ပြန်သူတို့နဲ့မတူငါစကားတွေပြက်တယ်မျိုးရင်ဆက်လိုက်တတိတော်ချငါဓာတ်တွေချက်တယ်အမတွေနဲ့တည်းဒါမဲ့ချို့လူတွေနဲ့ပါတူလဲပတ်စံကြောက်သူများကိုတက်မိညာချို့ကနာဘူးပဲပတ်စံကြောက်လူတွေကိုမျိုးမျိုးတက်တယ်ဒါလူသားစားလို့ပဲငါစကားဘလို့လဲဒီကောင်ရေချုံမယ်ထားလိုက်ဒီကောင်လေးကြောင့်ပြောရင်လေကုန်နဲ့ငါတို့စိတ်တွေထွေးကုန်မယ်ကောင်းလာတွေလုံနေလို့မင်းကကိုလာအဖြစ်မပြောနဲ့တကယ်ဒူးရက်ကြီးကြီးလုံနေသူတွေအစ်စ်ချော်မယ်ချစ်တဘောမယ်ဒီကောင်တွေငွေတော့တဲ့ရှောက်နေတယ်ဒါကြောင့်မြေအရက်တွေငါရင်မရောပဲတောင်းနေတယ်Yeah. I'm the type of take it.